မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဓာတ်ပုံဆရာတယောက်အနေနဲ့ကျွန်တော်ကိုလာပြီးတော့ပြောရင်မကြိုက်တဲ့စကားခြောက်မျိုးအကြောင်းကျွန်တော်ပြောပြချင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်ကတော့ဒေဇာဖြစ်ပါတယ်ကျွန်တော်ဒီတစ်ပတ်မှာတော့ဓာတ်ပုံဆရာတယောက်အနေနဲ့ဒီမိတ်ဆွေတငယ်ချင်းဓာတ်ပုံဆရာဖြစ်ဖြစ်ဟိုရေရိုးတခြားလှုပ်လှုပ်တဲ့သူဖြစ်ဖြစ်ဘယ်သူဖြစ်ဖြစ်ပေါ့ကျွန်တော်ကိုလာပြီးတော့ပြောရင်မကြိုက်တဲ့အစကားလုံးနေအကြောင်း6ခုရှိတယ်ပေါ့နော်သူသဖြင့်တော့အဲ6ခုအကြောင်းကျွန်တော်ပြောကြတာပေါ့ပထမဆုံးတစ်ချက်ကတော့ကျွန်တော်ကင်မရာတွေကိုမကင်မာနဲ့ပေါ့နော်ကျွန်တော်ကင်မရာတွေကျွန်တော်ပစ္စည်းတွေကိုကင်မရာ equipment ပစ္စည်းတွေကိုမထိဖို့ကျွန်တော်အဲ့လိုမျိုးပြောခြင်းနဲ့ပေါ့နော်အဲလာကင်မကြိုက်ဘူးဘာလို့လဲဆိုတော့ကျွန်တော်ရိုက်ထားတဲ့ပုံတွေမှာ safe လို့ရသေးတာရှိမယ်အဲ့မျိုးတွေဒီလိုလာကင်ဟိုရှောက်ကင်ဒီရှောက်ကင်နဲ့ပြတ်သွားမျိုးဖြစ်နိုင်တယ်ကိုကဘလောက်ပဲခင်ခင်ပေါ့နော်ဒါအလုံးလုံးတဲ့ဟာကြရင်ကျွန်တော်အလုံးလုံးနေတော့မှကျွန်တော်ကင်မရာယူပြီးတော့ဟိုလိုမျိုးဟိုရှောက်နှိပ်ဒီရှောက်နှိပ်တာမျိုးမကြိုက်ဘူးနော်ဟိုလိုမျိုးပေါ့နော်ကျွန်တော်ပစ္စည်းတွေမှာအလိုတခြားဟို backup recorder လိုဟာမျိုးရှိမယ်တခြားဟိုပစ္စည်းတွေဟိုနားမလဲတဲ့သူပဲဖြစ်ဖြစ်ဓာတ်ပုံဆရာတငယ်ချင်းပဲဖြစ်ဖြစ်အမင်းကမှာအတက်လားမိုင်းလိုက်လားဆိုတော့လာကင်တာမျိုးဆိုကျွန်တော်မကြိုက်ပါဘူးဘာလို့လဲဆိုတော့ကျွန်တော်ရိုက်ထားတဲ့ပုံတွေက client ပုံတွေလည်းဖြစ်ဖြစ်မယ်အဲ့လိုမျိုးပေါ့နော်ဟို personal ပုံတွေလည်းဖြစ်ဖြစ်မယ်အဲ့မျိုးတွေလာပြီးတော့ play လုပ်ကြည့်တာတို့လာကင်ကြည့်တာတို့မကြိုက်ပါဘူးကင်ကြည့်နေတဲ့ဆိုရင်ခွင့်ရင်တောင်းမှာခွင့်တောင်းပြီးမှကင်လို့ရမယ်ပေါ့နော်အဲ့လိုမျိုးခွင့်တောင်းမှုမမေ့ပါနဲ့ပေါ့နော်နောက်တစ်ချက်ကတော့ပစ္စည်းတွေမငါဘူးပေါ့နော်ကျွန်တော်ပစ္စည်းတွေငါလည်းမရှိဘူးဓာတ်ပုံရိုက်တာရောဗီဒီယိုရိုက်တာရောလည်းမျိုးပေါ့နော်ဟိုမငါ့ဥစ္စာဓာတ်ပုံဆရာတငယ်ချင်းဖြစ်ဖြစ်သူကငါမှန်ဘလူးလေးလိုနေလို့ခဏငါးပါအောင်ဆိုကျွန်တော်မငါနိုင်ဘူးဘာဖြစ်လို့ဆိုကျွန်တော်လည်းအလုပ်လုပ်စားနေတာပေါ့နော်ဒီလုပ်နဲ့လုပ်စားနေကျွန်တော်အဲ့လိုမျိုးငါထားပြီးသွားရင်ကျွန်တော်ဘဲချင်းအလုပ်ကပေါ်လာမယ်မှမသိဘူးကျွန်တော်လုပ်တရားမနှက်ဖြန်အလုပ်ရှိတယ်ဆိုဒီနေ့မှဖုန်းဆက်ပြီးခေါ်တဲ့ client မျိုးလည်းရှိတယ်အဲ့မျိုးကြတော့အများနဲ့တိုင်ပတ်တတ်တယ်ပြီးတော့ဟိုကိုကငါလိုက်တယ်ထားအောင်တော့သူကတနည်းအားမှာတခုခုဖြစ်သွားရင်ကျွန်တော်ဒုက္ခရောက်တာပေါ့သူကသူနောက်မှပဲပြန်ရော်ပေးမယ်ပြောပြောဘလို့ပဲပြောပြောပေါ့နော်လောလောဆယ်တော့အဲ4 5ရက်လောက်ကသူမရော်မချင်းပေါ့နော်4 5ရက်ထက်လဲကြာကြာမယ်ကျွန်တော်အဲဓာတ်ပုံရိုက်တာအလုပ်လုပ်ရတာဒုက္ခရောက်ပြီလေအဲ့လိုမျိုးဆိုကျွန်တော်ပုံမှန်အဖြစ်ဆိုကျွန်တော်ပစ္စည်းငှားလည်းမရှိဘူးသူများစီကလည်းသွားမငှားဘူးကျွန်တော်အဲ့ဒီလိုမျိုးပေါ့နော်သူများစီကတငယ်ချင်းစီကသွားငှားအဲသူလိုရင်လဲကိုယ်စီလာယူဆိုအဲ့လိုကျေးဇူးခံကျေးဇူးစားအလုံးရှုပ်တဲ့ဟာမျိုးကျွန်တော်တိတ်ပြီးတော့အရှုံးမခံဘူးပေါ့နော်ကျွန်တော်ပစ္စည်းကျွန်တော် reliable ပဲဖြစ်တယ်ကျွန်တော်ကင်တဲ့ပစ္စည်းကဟိုကျွန်တော်လိုတဲ့အချိန်မှာ ready ဖြစ်နေဆိုတာမျိုးပဲလိုချင်တယ်ကျွန်တော်လိုတဲ့ project မှာကျွန်တော်မှမရှိဘူးဆိုရင်လည်းကျွန်တော်အခကျင်းငွေပေးပြီးငှားလို့ရတဲ့နေရာလေးမျိုးထဲမှာအများကြီးရှိရအမျိုးနေရာမှာသွားငှားလိုက်မယ်ပေါ့နော်အဲ့လိုမျိုးတငယ်ချင်းချင်းချင်းမှန်ဘလူးငှားတာတို့ကင်မရာငှားတာတို့အဲ့လိုမျိုးဟိုမင်းမကင်မရာအများကြီးပဲတစ်လုံးလောက်ခဏငါထားပါလားတို့အဲ့မျိုးကျွန်တော်ငှားလိမ့်မရှိဘူးပေါ့နော်အဲ့ဟာတော့အမြဲတမ်းပုံဝင်လင်းလင်းပြောလို့ရှိတယ်မဟုတ်ရင်အလုတ်ရှုပ်လုံးလုံးနောက်ချက်ကတော့ကျွန်တော်ဒီဓာတ်ပုံရိုက်တဲ့အလုတ်တွေမှာကျွန်တော်အလကားလာလို့ခိုင်းကျွန်တော်မလုတ်ပေးပါဘူးအလုတ်လို့ဆိုကျွန်တော်ဟိုသူများရေပြောပြောနေတယ်လို့မျိုးပေါ့နော်ဟိုကိုကျွမ်းကျင်တဲ့အလုတ်ကိုအလကားဘရောမှလုံးမပေးနဲ့ဆိုတာမျိုးပေါ့နော်ကျွန်တော်ကျွမ်းကျင်တဲ့အလုတ်ကဒီအလုတ်ပဲဒီအလုတ်ကိုကျွန်တော်အလကားလုံးမပေးခြင်းပေါ့နော်ဒီကိုဟိုလိုမျိုးပေါ့အရန်ရင်းနေတဲ့သူကလွယ်လို့ပေါ့ပုံမှန်ဆိုတိတ်မင်းနေရတဲ့အဲ့လိုမျိုးလကားလုတ်ပေးပါလားတော့အဲ့မျိုးဆိုရင်တော့ပုံမှန်လည်းညင်းပါတယ်နောက်သူကတော်တော်များများဒီဓာတ်ပုံဗီဒီယိုရိုက်တယ်ဆိုရင်ဒီအလားဓာတ်ပုံတို့အဲ့လိုမျိုးရိုက်တတ်လိမ့်မယ်လို့ထင်တာကျွန်တော်ဆိုအလားဓာတ်ပုံရိုက်တဲ့လာရမဟုတ်ဘူးကျွန်တော်မင်္ဂလာဆောင်တွေပါရင်မရိုက်တတ်ဘူးအဲ့လိုမျိုးတငယ်ချင်းတွေကလာပြီးတော့မင်္ဂလာဆောင်ရိုက်ပေးပါအောင်လို့သူအလှရိုက်ပေးပါအောင်လို့အဲ့မျိုးဆိုကျွန်တော်ဘလို့မှမရိုက်တော့ဘူးကျွန်တော်ရိုက်တဲ့အမျိုးအစားလည်းတစ်မျိုးတည်တန့်ရှိတယ်အဲ့မျိုးကြောင့်ဘလို့ပဲဖြစ်ဖြစ်ပါဘလို့ပဲရိုက်ခိုင်းရခိုင်းကျွန်တော်ကျွမ်းကျင်တဲ့လောက်ကိုလကားမလုပ်ပေးဘူးလကားလုပ်ပင်အဲ့လိုမျိုးပေါ့နော်ကျွန်တော်လည်းစိတ်မပျော်ဘူးပြီးတော့ဟိုဘက်အတွက်လည်းအဆင်ပြေမှာမဟုတ်ဘူးတခြားအဲ့လိုမျိုးအတွက်အလုပ်မပေးဘူးနောက်တစ်ခုကတော့ကျွန်တော်ဒီဘယ်သွားကျွန်တော်ကင်မရာယူလာခိုင်းနေဆိုရင်ကျွန်တော်အရန်စိတ်ဆိုးတယ်ပေါ့နော်အဲ့လိုမျိုးဟိုငါတို့ဒီမှာပွဲလေးရှိတယ်မင်းကင်မရာယူလာခဲ့ပါလားဆိုရင်ဒါဟိုစော်ကားကနေတူတူပဲပေါ့နော်ဒါကျွန်တော်က professional လုပ်စားနေသူအမင်းကင်မရာလေးယူလာပြီးတော့ဟိုနားရိုက်ဒီနားရိုက်လုပ်ပေးပါလားဆိုတော့ကျွန်တော်တကယ်တမ်းပြောရင်အမျိုးကြီးမရိုက်ပေးခြင်းဘူးပြီးတော့သူများရဲ့မင်္ဂလာဆောင်တွေပါလေဆိုလဲအဲ့လိုမျိုးပေါ့နော်
သူတို့မှာဓာတ်ပုံဆရာငှားထားပြီးပြင်မဲ့ကို့လာရိုက်ခိုင်းကျွန်တော်ညင်းနေပေါ့နော်အဲ့လိုအဲ့လိုမျိုးတွေထက်လာပြီးတော့အဲ့လိုမျိုးပြောတဲ့ဟာစောစောနဲ့အတူတူပါပဲလကားလောက်ခိုင်းတဲ့သဘောမျိုးပါပဲဒါပေမဲ့လည်းတေချောင်နောက်တစ်ခုခွဲပြောလိုက်တာဟိုဘယ်တော့တော့ကင်မရာမင်းကင်မရာလေးယူလာခဲ့ပါလားဆိုကျွန်တော်မယူဘူးကျွန်တော်တကယ်လည်းအများသောဖြစ်မယူဘူးပေါ့နော်အဲ့လိုမျိုးရှိတယ်နောက်နံပါတ်5ချက်ကတော့ကျွန်တော်ဒီကျွန်တော်လှုပ်လှုပ်နေတဲ့အချိန်မှာဓာတ်ပုံရိုက်တဲ့သူပဲဖြစ်ဖြစ်တငယ်ချင်းပဲဖြစ်ဖြစ်ဝင်မလျှောက်ပါနဲ့ပေါ့နော်ဥပမာဖြစ်ဆိုကျွန်တော် client အနေနဲ့လှုပ်လှုပ်နေတဲ့အချိန်မှာသူဝင်ရိုက်တာတော့အမေဆိုကျွန်တော်မကြိုက်ပါဘူးတကယ်ရိုက်မယ်ဆိုရင်ခွင့်တောင်းရတယ်ကျွန်တော်ကိုခွင့်တောင်းရတယ်ကျွန်တော်ကဒီ shooting ဒီ client project လုပ်နေဆိုရင်ကျွန်တော်ကအဓိကဓာတ်ပုံဆရာပဲကျွန်တော်အလုံးမှာဝင်ပြီးတော့တရားယောဂဝင်ပြီးတော့ဟိုလိုမျိုးဓာတ်ပုံဝင်ရိုက်တာတော့ပါဆိုတာဒါဘယ်လိုပြောမလဲဒါဒီစော်ကားလို့မျိုးပဲပေါ့နော်နောက်ပြီးတော့တချို့ client တွေကသူတို့ရဲ့ project ကိုလောလောဆယ်ဟို online ပေါ်မှာတင်မချင်းပေးမသိကြတဲ့အဲ့လို project မျိုးကြီးလည်းရှိနိုင်တယ်ဥပမာကြော်ညာလို့ဟာမျိုးပေါ့နော် product အသစ်ကြော်ညာလားမျိုးဆိုသူတို့မတင်စေခြင်းတဲ့ဟာမျိုးကြီးတခြားတရားယောက်ကဝင်ရိုက်ပြီးတော့ကျွန်တော်မသိတဲ့အချိန်မှာသူကအရင်ကောက်တင်လိုက်ကျွန်တော်လည်းပြဿနာတက်နိုင်တယ်ပြီးတော့ဒီတင်တဲ့သူလည်းပြဿနာတက်နိုင်တယ်အဲ့မျိုးကြောင့်မို့ကျွန်တော်အလုံးလုံးနဲ့ဝင်မရှုပ်ဖို့အရေးကြီးတယ်ပေါ့နော်တယောက်ယောက်ဝင်ရိုက်တာမျိုးမကြိုက်ပါဘူးကျွန်တော် commercial လုပ်နေတဲ့ကိစ္စမှာပေါ့နော်နောက်ပြီးတော့အဲ့လိုမျိုးနောက်တစ်ချက်ပြောရရင်ပြတော့ဒီ client အဲ့လိုမျိုးပေါ့နော်ကျွန်တော်ရဲ့ဟိုအလုံးလုံးတဲ့ client customer တွေဟိုကျွန်တော်အလုံးမှာလာပြီးတော့ဆွဲတာမျိုးကြီးကျွန်တော်မကြိုက်ပါဘူးကိုယ့်ကိုလှုပ်ချင်တခြားချိန်မှာလှုပ်ပါပေါ့နော်ကျွန်တော်လှုပ်လှုပ်နေတဲ့ချိန်မှာလာပြီးတော့သူတို့နဲ့ရိုက်ပါလားတို့ဈေးလျှော့ပေးမယ်တို့အဲ့လိုမျိုးတွေပြောရမျိုးကျွန်တော်အဲ့လိုမျိုးပေါ့နော်တိတ်ပြီးတော့အာယုံနောက်မခံဘူးတကယ်လို့သူဟိုသူ့ကသူကျွမ်းကျင်နေတဲ့အချိန်သူ့ကသူ client လိုက်သွားလိမ့်မယ်ကျွန်တော်တိတ်ပူစရာမရှိဘူးပေါ့နော်အဲ့လိုမျိုး6ချက်ကတော့အဓိကတော့ကျွန်တော်ဟိုလာပြောရင်မကြိုက်တဲ့ဟိုလာလို့ရင်မကြိုက်တဲ့အချက်တွေပဲပေါ့နော်အဲကျွန်တော်ဒီတစ်ပတ်မှာဒီအတူလေးပဲဒီဗီဒီယိုလေးပဲအဲ share ချင်တာပါနောက်တစ်ခေါက်မှပြန်တွေ့တာပေါ့ကျေးဇူးပါ